အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့နောက်တန်စင်တီးလုံးများမပါပဲတောင်းဆိုချက်အရစတိပဋ္ဌာန်နည်းနဲ့တရားထိုင်ဖို့လွယ်ကူအောင်ပြုလုပ်ပေးထားတာပါပထမဆုံးသက်တောင့်တက်တာရှိတဲ့အနေအထားလေးမှာနေရာယူပေးပါတမင်လေးခွင်ထိုင်လဲရပါတယ်ဒူးထုတ်ထားပြီးထိုင်လဲရပါတယ်မျက်စိလေးကိုမှိတ်လို့ရပါပြီအရှိကိုကုန်းမနေပဲခါးလေးကိုမမတ်ထားပါလက်လေးနှစ်ခုကိုထပ်ထားပြီးအသက်ပြင်းပြင်းလေးသုံးချက်အရင်စရှုမယ်နော်အသက်ရှူလိုက်တိုင်းမှာမှတ်ရမှာကတော့ထွက်သွားတဲ့ထွက်လေရဲ့ဝင်လာတဲ့ဝင်လေရဲ့ပါပဲနာသီးထိတ်လေးမှာတိုးပြီးဝင်လာတဲ့ဝင်လေလေးကိုသတိလေးနဲ့ထားပြီးထွက်သွားရင်လည်းထွက်သွားတဲ့လေလေးကိုတိုးပြီးထွက်သွားတယ်ဆိုတဲ့ဟာလေးပဲသတိလေးထားရုံပါပဲမှန်လေးပဲပုံမှန်လေးပဲရှုပေးနော်အားပြင်းကြီးနဲ့ရှုစရာမလိုပါဘူးမောပဲမောလာလိမ့်မယ်မောလာရင်စိတ်ကလေအဝင်ထွက်မှာမရှိတော့ဘူးအဓိကအချက်ကတော့စိတ်တွေလွင့်သွားတိုင်းပြန်ဖမ်းဖို့ပါပဲရှောက်စဉ်းစားမိနေတဲ့စိတ်ကိုသွားလဲမဆူနဲ့ပြန်လာဖို့ပဲလမ်းပြပေးပါဒါဆိုနာသီးထိတ်လေးကတိုးဝင်လာတဲ့လေလေးကိုသတိလေးချတိုးထွက်သွားတဲ့လေလေးကိုလည်းသတိလေးပြန်ထားထွက်သွားတဲ့လေလေးကသူထွက်သွားပါလားဝင်လာတဲ့လေလေးကိုလည်းသူဝင်လာပါလားဆိုတော့အမှန်တရားလေးကိုပဲမှတ်ပါဒီခန္ဓာဖြစ်ပေါ်နေတဲ့ထွက်လေဝင်လေဆိုတဲ့အမှန်တရားပဲရှိတယ်ဒီအမှန်တရားဖြစ်တည်နေတာလေးကိုပဲလစ်လို့မရှုပဲတတိလေးနဲ့ထားပြီးကိုယ်တိုင်အတိမတ်ပြုပေးတာတရားထိုင်နေတာပါပဲဆန္ဒတွေမစောနဲ့နော်ဒီလေလေးတွေကိုပဲတတိထားပါပါသွားတဲ့စိတ်တွေကိုလည်းပြန်ခေါ်ပြီးနာသီးထိတ်လေးမှာပဲတိုးပြီးဝင်လာတဲ့လေလေးကိုပြန်မှတ်ဝင်လာတာလေးကိုသိနေတာဖြစ်ချင်းတရားကိုသိနေတာပဲဝင်လာတဲ့လေတွေကဝင်ပြီးရင်ကုန်သွားပါတယ်အဲ့ဒီဟာကိုသိလိုက်တာကပြက်ချင်းတရားကိုသိလိုက်တာပဲဖြစ်တာနဲ့ပြက်တာနဲ့နှစ်ခုကိုဂရုစိုက်ပြီးတော့ရှုမှတ်နေပေးပါဝင်လာတဲ့လေတစ်ခုပဲကုန်သွားတာမဟုတ်ဘူးဆိုတာကိုသိလာပါလိမ့်မယ်အဲ့ဒီဟာကပြက်ချင်းကိုသိတာထွက်သွားတဲ့လေလေးမှလည်းအဆုံးရှိတယ်ဆိုတာကိုသိလာပါလိမ့်မယ်ဖြစ်ပျက်နေတဲ့နှစ်ခုကိုဒီခန္ဓာကိုယ်ကြီးကလှုပ်ဆောင်ပေးနေတာပါလားဆိုပြီးအတိမတ်ပြုကျေးဇူးတင်ပေးပါဒီအချိန်မှာကြားနေရတဲ့အသံတွေကြားနေရပါလားဆိုပြီးတော့မှတ်လို့ရတယ်ခန္ဓာမှာကျင်နေတာရားနေတာတွေရှိရင်လည်းအဲ့နေရာလေးတွေကကျင်နေပါလားရားနေပါလားဆိုပြီးတတိလေးနဲ့မှတ်စူးစမ်းပြီးမေးဖြစ်ဖို့မလိုဘူးเนาะသူ့အတိမတ်ပြုလိုက်ရုံပါပဲတချို့နေရာလေးတွေမှာ
လက်ကလေးတွေလက်စစ်လေးတွေဒူးလေးတွေမှာလှုပ်ဖို့နိုးနေတယ်ဆိုလဲဖြည်းဖြည်းလေးလှုပ်လို့ရတယ်ပြီးတာနဲ့နာသီးလေးစီကိုပြန်သွားတိုးပြီးဝင်လာတဲ့လေလေးကိုပြန်မှတ်ထိုးပြီးထွက်သွားတဲ့လေလေးကိုလည်းပြန်မှတ်စိတ်တွေကတစ်ခါတစ်ခါပြန့်လွင့်သွားရင်ပြန့်လွင့်သွားပါလားဆိုပြီးတွေးပြီးထွက်လေဝင်လေစီကိုပြန်ခေါ်အဲစိတ်လေးကိုတိလိုက်တဲ့အချိန်ကစပြီးလွင့်သွားတဲ့အတွေးတွေကပျောက်သွားလိမ့်မယ်ကိုယ့်စီမှာကြံခဲ့တာကတော့တိလိုက်တဲ့အတိစိတ်လေးပဲကြံခဲ့လိမ့်မယ်ထိုင်နေတဲ့အချိန်မှာခဏကိုကနားတယ်ကျင်တယ်ဆိုရင်တက်တာကျင်တဲ့စိတ်ကလေးကပေါ်လာတတ်ပါတယ်အတင်းမတားထားပါနဲ့စိတ်ထဲပေါ်လာတာလေးတွေကိုလည်းအော်စိတ်တွေအဲ့အထိရောက်သွားပါလားတွေးပြီးတာနဲ့ပြန်ရှူပေးပါတဘာဝကြကြရှူနေတဲ့လေကိုပဲပြန်သွားပါတရားထိုင်တာကတော့စိတ်ထဲရှိနေတာတွေဝေနေတာတွေကိုမေ့ပြစ်ရမှာလည်းမဟုတ်ပါဘူးစိတ်ရှုပ်နေတာတွေကိုပျောက်သွားအောင်လုပ်တာလည်းမဟုတ်ဘူးလားဖြစ်လို့အဲ့မှာအာယုံနေသိမ့်မထားပါနဲ့နော်အခုအမှန်ဖြစ်တည်နေတဲ့အတိုင်းပဲဝင်လာတဲ့လေရယ်ထွက်သွားတဲ့လေရယ်လေးမှပဲမှတ်ထားပေးပါ
အခုထိုင်နေတာ10 မိနစ်ရှိလို့နေပါပြီမနာခင်ကိုရှူနေတဲ့အသက်လေးတွေကိုရေတွက်ကြမယ်နော်အလွယ်ဆုံးလေးဖြစ်တဲ့ဝင်လေထွက်လေတစ်ခါကိုတစ်လို့ရည်မယ်နော်နောက်တစ်ခေါက်ဝင်လေထွက်လေကိုလည်းနှစ်လို့ရည်မယ်ဝင်သွားတယ်ထွက်သွားပြန်ပြီ3ဝင်တယ်ထွက်တယ်4ကိုအဆင်ပြေသလိုဝင်တဲ့လေကိုပဲရေတွက်လဲရတယ်ထွက်တဲ့လေကိုပဲရေတွက်လဲရတယ်နော်8ခါအထိပဲရည်မယ်နော်အဆင်ပြေပြီးမှတ်နိုင်တဲ့သူတွေကတော့1ကနေ8ထိပြီးသွားရင်တစ်ခေါက်လို့သတ်မှတ်လို့ရတယ်နောက်ထပ်1ကနေ8ထိနောက်တစ်ခေါက်ထပ်ပြီးသွားရင်2ခေါက်ပေါ့စိတ်ထဲမှာလိုက်မှတ်ဖို့အဆင်ပြေတဲ့သူတွေကတော့ဝင်လေထွက်လေတစ်ခါချင်းစီကို1ကနေ8ထိပဲမှတ်သွားပေးပါဝင်တယ်ထွက်တယ်1ဝင်တယ်ထွက်တယ်2ဝင်တယ်ထွက်တယ်3ဝင်တယ်ထွက်တယ်4ဝင်တယ်ထွက်တယ်5ဝင်တယ်ထွက်တယ်6ဝင်တယ်ထွက်တယ်9ဝင်တယ်ထွက်တယ်10ပြန်ရနဲ့အစားနဲ့ပြန်စားမယ်နော်ဝင်တယ်ထွက်တယ်1နောက်5မိနစ်လောက်ပဲဆက်သွားမယ်နော်15မိနစ်ပြည့်သွားအောင်ပေါ့အခုလိုချိန်ပေးပြီးထိုင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်
ဆက်လက်ထိုင်ခြင်းတဲ့သူတွေကတော့ဗီဒီယိုလေးဆုံးသွားလဲဆက်လက်ထိုင်လို့ရပါတယ်နော်ကျေးဇူးတင်ပါတယ်ရှင်